င်္ဂလာပါခင်ဗျာဒီပတ်အတွင်းမြေလက်သတင်းတွေကိုတင်ဆက်ပေးပါတော့မယ်အခုဒီပတ်မှာတော့စူးဖွဲ့မှုအကောင်းလာစေဖို့ကံကောက PDF 9ရင်ပူပေါင်းလေ့ကျင့်တဲ့သတင်းမြေလက်ဒေသကမြို့နယ်တွေမှာစစ်ကောင်စီကတကောင်စင်းကောက်ဖို့တင်နှံပေးနေတဲ့သတင်းချင်းနှင်းမြစ်ထဲမှာစစ်ကောင်စီတပ်ရဲ့တင်းမော55စီတိုက်ခိုက်ခံရတဲ့သတင်းနဲ့အခြားသတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်တော်ကတော့ကိုမောင်ပါအခုဒီပတ်အတွက်ပထမဆုံးတင်ဆက်ပေးမှာကတော့ပဲခူးတိုင်းအရှိချမ်း KNU ထင်းကျုံနယ်မြေတဲကလူတသိန်းကျော်ရေဘေးတင့်ခဲ့ပြီးရေဘေးအကူအညီတွေမရောက်ရှိအောင်စစ်ကောင်စီကပိတ်ဆို့ထားတဲ့တဲ့ရင်မှာပဲခူးတိုင်းကြောက်ကြီးမုံနဲ့ရွှေကျင်မြို့နယ်တွေက KNU ထင်းကျုံထားတဲ့ဒေသတွေမှာလူဦးရေတသိန်း6000ကျော်ရေဘေးတင့်ခဲ့ပြီးအကူအညီလိုအပ်နေတယ်လို့စက်တင်ဘာ22ရက်မှာ KNU ဗဟိုကတဲ့ရင်ထုတ်ပြန်ပါတယ် KNU ထင်းကျုံနယ်မြေတဲကရေဘေးတင့်ပြည်သူတွေကိုပြည်တွင်းကအကူအညီတွေမလာနိုင်အောင်စစ်ကောင်စီဘက်ကဖြူးနဲ့ကညွတ်ကွင်းမြို့တွေမှာပိတ်ပင်ထားတယ်လို့သိရပါတယ်ရေဘေးတင့်ပြည်သူတွေအတွက်လိုအပ်တဲ့စားနပ်ရိက္ခာအဝတ်အထည်ဆေးဝါးအမိုးအကာတွေကို KNU နဲ့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကကူညီပေးနေပေမဲ့လူဦးရေများပြားတာကြောင့်လုံလောက်မှုမရှိဘူးလို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီစီကသိရပါဗါတယ်အခုဒီကြိမ်ရေကြီးမှုဟာပထမအကြိမ်ရေကြီးမှုဖြစ်ခဲ့တဲ့ဇူလိုင်လအတွင်းကရေကြီးမှုထက်ထိခိုက်မှုများပြားတာကြောင့်ပြန်လည်ထူထောင်ရေးကာလရောက်ပါကကူညီပေးနိုင်မှုရေကြီးမှုအတွင်ဒေသခံတွေရဲ့အိုးအိမ်လဲယာပိုင်ဆိုင်မှုတွေပျက်စီးဆုံးရှုံးမှုများနိုင်ပြီးဆုံးရှုံးမှုအတွက်ကျေးရွာအလဲဆင်းရဲကောင်းမှုတွေပြုလုပ်နေတယ်လို့သိရပါဗါတယ်ဆက်လက်ပြီးမြေလက်ဒေသကမြို့နယ်တွေမှာစစ်ကောင်စီကတကောင်စင်းကောက်ဖို့တင်နှံပေးနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကလူဦးရေနဲ့အိမ်အကြောင်းအရာတကောင်စင်းကောက်ဖို့အတွက်စကိုင်းမကွေးနဲ့ပဲခူးတိုင်းတွေကစစ်ကောင်စီထိန်းချုပ်ထားတဲ့ကြေးရွာတွေမှာတင်နှံတွေပေးနေတယ်လို့သိရပါဗျ။စက်တင်ဘာလစာမန်းကစတင်ပြီးစစ်ကောင်စီလက်အောက်ခံထွေအုပ်ရုံးဝန်ထမ်းတွေ၊ကျောင်းဆရာဆရာမတွေ၊မိသက်ဝန်ထမ်းတွေနဲ့စစ်ကောင်စီတပ်သားတွေကိုစည်ရင်းစစ်စည်ရင်းကောက်တင်နှံတွေပေးပါဗျ။စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအများဆုံးရှိတဲ့ရက်ွက်တွေကိုတကောင်စင်းကောက်မဲ့တရင်တွေကြားနေရတယ်လို့မုံရမျိုးကအမျိုးသမီးတူကပြောပါတယ်။စိတ်ဖြူမျိုးနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့နဲ့နှိဆက်သူတူကတော့စစ်ကောင်စီရဲ့ဗဟိုတကောင်စင်းကော်မရှင်ဟာတနိုင်ငံလုံးအတိုင်းအတာနဲ့တကောင်စင်းကောက်ယူဖို့ပြောထားပေမဲ့ကာကွယ်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နယ်မြေတွေမှာတော့ကောက်ယူနိုင်မှာမဟုတ်ဘူးလို့ပြောပါတယ်။မင်းကင်းမျိုးနဲ့အနီးဝန်းကျင်ကစစ်ကောင်စီထိန်းချုပ်ထားတဲ့ကျေးရွာ၁၀ရွာဝန်းကျင်မှာတော့အုပ်ချုပ်ရေးမှုတွေကတစင်းတကောင်စင်းကောက်ယူပြီးစစ်မှုထမ်းနိုင်မဲ့အမျိုးသားစည်းရင်းတွေပါကောက်နေတယ်လို့ဒေသခံတူကပြောပါတယ်။ကန်စီရွာကိုကာကွယ်ရေးတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ပြီးတုံမန်းတချို့ကိုဖမ်းမိကလက်နက်ခဲယမ်းတွေပါရရှိခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါဦးမယ်။စစ်ကောင်စီနဲ့ပြူစောတိတွေအထိုင်းချတက်ဆွဲနေတဲ့စကိုင်းတိုင်းချောင်းဦးမြို့နယ်ကန်စီရွာကိုဒေသခံကာကွယ်ရေးတပ်တွေဘက်ကစက်တင်ဘာ19ရက်မှာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးအရှင်ဖမ်းမိသူတွေရှိတယ်လို့လက်နက်ခဲယမ်းတွေလည်းရရှိခဲ့တယ်လို့သိရပါဗျ။ဖမ်းဆီးရမိသူ30ကျော်ဟာရွာကနေထွက်လာကြဖို့ကာကွယ်ရေးတပ်ဖွဲ့တွေကထုတ်ပြန်ထားတာကိုထွက်မလာဘဲနေနေကြသူတွေဖြစ်ပါတယ်။ရွာကိုတိုက်ခိုက်သိမ်းပိုက်ချိန်မှာသူတို့နဲ့အတူရဲတယောက်နဲ့လက်နက်တွေသိမ်းဆည်းရမိတယ်လို့ချောင်းဦးဒေသခံရဲဘော်တဦးကပြောပါတယ်။ကန်စည်းရွာဟာ2022ခုနှစ်နှစ်ကုန်ပိုင်းလောက်ကတည်းကရွာထဲဝင်ထွက်ခွင့်ကိုကန့်သတ်ထားပြီးစစ်ကောင်စီနဲ့ပြူစောတီတီးတန့်တက်ဆွဲထားတဲ့ရွာဖြစ်ကပြူစောတီအားကောင်းနဲ့ကင်မွန်တော်ရွာနဲ့လည်းတမိုင်ဝန်းကျင်လောက်ပဲဝေးတယ်လို့သိရပါတယ်။2023ဝန်းကျင်လောက်ကနေကျွန်တော်ဒီဖြစ်လေးဖြစ်ပေါ့နော်။ဘက်ကဖတ်စကန်တွေကပြီးတော့ဖြစ်လေးဖြစ်လို့ဆက်ရှိတယ်။ဒီရိတ်ခါစကြောင်းတို့ဘာလို့မှဖြတ်ထားတာလဲ။ရှိရခမှာတော့သူတို့ဝိသွားတယ်ဝိပြီးနောက်ပိုင်းမှာသူတို့အခန်းလေးကောင်းကောင်းပြင်ပြီးတော့နှစ်ရွာတစ်ရွာပေါင်းပြီးတော့အဓိကခံတဲ့အမာကတော့ကမွန်တော်ပေါ့ဗျာကံလေးပြူပါပြီးကမွန်တော်ရွာရဲ့ကာကင်းပုံလည်းမဟုတ်ပါဗျာချောင်းမျိုးနယ်မှာကံစီကမွန်တော်ကံကြီးကုန်းစတဲ့ပြူစောတိရွာ3ရွာရှိပြီးမြို့နယ်ကိုမှန်ကျော်ဝေးတဲ့ကံကြီးကုန်းရွာကပြူစောတိအင်အားအကောင်းဆုံးဖြစ်တယ်လို့သိရပါဗျာကျွန်တော်ကတော့ကိုမောင်ပါနောက်ထပ်သတင်းတွေကိုပုံပုံကဆက်လက်တင်ဆက်ပေးပါလိမ့်မယ်မင်္ဂလာပါကျမကတော့ပုံပုံပါအခုဆက်လက်ပြီးစုဖွဲ့မှုအားကောင်းလာစေဖို့ဂန်ကောက PDF 9ရင်ပူပေါင်းလေ့ကျင့်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်ဂန်ကောခရိုင်အတွင်းကအမှတ်73 15 16 19 18စတဲ့တဲ့ရင်9ရင်ပူပေါင်းကဒေတာရစ်တော်လည်ရေးအင်အားစုတွေပုံမကျစ်လက်အားကောင်းလာစေဖို့ရည်ရွယ်ပြီး2024ဇူလိုင်24ရက်ကစတင်ကစုဖွဲ့လေ့ကျင့်နေကြတယ်လို့ခရိုင်တဲ့ရင်အဖွဲ့ကစက်တင်ဘာ22ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်စုဖွဲ့လေ့ကျင့်နေစဉ်ကာလအတွင်းမှာလည်းထီးလင်းတဲ့စောနယ်တွေမှာစည်ရည်လှူရှားခဲ့သလိုအခုလိုစုဖွဲ့လေ့ကျင့်တာနဲ့ပတ်သက်ပြီးခရိုင်ကိုယ်ကယ်ရေးအဖွဲ့ကတဆင့်ကာကွယ်ရေးဝန်ကြီးဌာနကဘတ်ဂျက်ထုတ်ပေးခဲ့တာတွေလည်းရှိတယ်လို့စုဖွဲ့လေ့ကျင့်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်ခုကျွန်တော်တို့ကကြတော့ဒီတရင်းနဲ့အချင်းချင်းလဲပို့ပြီးတော့မှဟိုကောင်းမွန်တဲ့ဟိုဆက်ဆံရေးနဲ့ပေါ့နော်ပို့ပြီးတော့မှကျင့်လက်ခိုင်မာတဲ့အနေအထားတစ်ခုကိုဖန်တီးနေအောင်ဆိုပြီးတော့မှပဲဒီကျွန်တော်တို့တိုင်ရင်ငါရင်ကိုစုပေါင်းပြီးတော့မှစုဖွဲ့လေးကျင်းမှုစာလုံးလိုက်တာပါအဲ့ဒီကနေပြီးတော့မှလည်းကျွန်တော်တို့လက်ရှိအချိန်မှာဟိုအရှိတမ်းမှာပေါ့နော်စစ်ကြောင်းနဲ့ကျွန်တော်တို့တာဝန်ခွဲပြီးတော့မှဟိုစည်ရင်လှောက်ဆောင်နေတာလည်းရှိပါတယ်အဲ
အဲ့ဒီလိုတရင်ငားရဲ့စုဖွဲ့လေ့ကျင့်မှုကိုဒေါက်တာတေဇာဆန်းအပါဝင် NUG MOD မှတာဝန်ရှိသူများလာရောက်ခဲ့ကြပြီးတပ်ဖွဲ့ဝင်ရဲဘော်တွေကိုဩဝါဒစကားပြောတာစိတ်ခွန်အားပေးတာနဲ့ရှစ်ဆက်လုံဆောင်ရမယ့်လုပ်ငန်းတွေကိုချပြဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။စစ်ကောင်စီကကန့်သက်ထားတဲ့စစ်တောင်းမြစ်အရှိတ်ကန်းကရေဘေးသင့်ပြည်သူတွေကိုတော်လှန်ရေးအင်အားစုတွေကကယ်ဆယ်နေရချပေးခဲ့တဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။ပဲခူးတိုင်းအရှိချမ်းရေတာရှည်မြို့နယ်စစ်တောင်းမြစ်အရှိတ်ချမ်းကြီးရွာတွေကရေဘေးသင်းခဲ့ရတဲ့ပြည်သူတွေကိုတော်လှန်ရေးအင်အားစုတွေစုပေါင်းပြီးကယ်ဆယ်ရေး၊ကူညီရေးနဲ့နေရာချထားရေးတွေပြုလုပ်ပေးနေတယ်လို့သိရပါဗျ။ကူညီကယ်ဆယ်ပေးနေရမှာကီးကူစကြောင်း၊ပဝါနီစကြောင်း3501တက်ခွဲ4နေပြည်တော်တရင်901 902နဲ့804တို့ကရေဘော်တွေပူးပေါင်းပါဝင်ခဲ့ကြပါဗျ။စစ်တောင်းမြစ်ဒေသကိုစစ်ကောင်စီတပ်တွေကတားဆီးကန့်သက်ပိတ်ပင်ထားသလိုစစ်ဆိုင်ထားတဲ့ဒေသတွေလည်းကန့်သက်ခံထားရပါတယ်။ပစ္စည်းတွေတဲတာဝင်လာတာကိုစစ်ကောင်စီကကန့်သက်နိုင်ပေမဲ့ပြည်လဲနေရချထားတာမှာစစ်ကောင်စီကဝင်လာနိုင်တာမရှိဘဲဒေသကာကွယ်ရေးတပ်တွေကစိုးမိုးထားပါတယ်။စစ်ကောင်စီကန့်သက်တားဆီးထားတဲ့ရေဘေးသင့်ရွာ25ရွာခန့်ကစစ်ဘေးရှောင်ပြည်သူ3000ခန့်ကိုကူညီကယ်ဆယ်နေရပြီးရေသက်လိုအပ်ချက်တွေရှိတယ်လို့ PDF တရင်3500တက်ခွဲတက်ခွဲမှုကီးကူစကြောင်းတာဝန်ခံကိုတမာကပြောပါတယ်ဒီရေဘေးကြောင့်မလို့ဖြစ်လာတဲ့ယောဂါတွေကတော့မဆသေးဘူးပေါ့နော်ဝမ်းပြေဝမ်းလျှော၃လရောက်တော့ဆပြီအဲဆေးကုတာတော့ကျွန်တော်တို့ဒီဟိုအတွက်တော်လန်းအင်အားစုတွေစုထားတဲ့ဆေးတွေပဲကျွန်တော်တို့သုံးနေတုံးပေါ့ရေချူချက်ပြီးတော့ဖို့ကျမကြီးအဲတတိပေးဗာညာအဲ့လိုမျိုးလေးတွေတော့ဆပြီးပြောနေပြီပြဿနာကြီးကြီးမားမားတော့ဘယ်လိုမျိုးမတွေ့သေးဘူးအဲလူတာတော့ရေတံမှုတွေတချို့ရွာတွေဆိုရင်ဟိုမီးဖို့လို့မရတဲ့နေရာတွေအဲရေဘေးရှောင်မိမဲ့ကျွန်တော်တို့ရွှေ့လို့မရတဲ့နေရာတွေပေါ့နော်အဲလိုဟာမျိုးတွေဆိုတော့ကျွန်တော်တို့ရေတံမှုတွေဘာတွေဝေဖို့တော့လိုအပ်တာတွေရှိပါသေးတယ်နောက်ထပ်တင်ဆက်ပေးမှာကတော့ချင်းတွင်းမြစ်ထဲမှာစစ်ကောင်စီရဲ့တင်မော15စီတိုက်ခိုက်ခံရတဲ့သတင်းပါစကိုင်းတိုင်းမုံရွာမြို့နယ်မင်းတောင်စိတ်ကန်းကနေထွက်လာတဲ့စစ်ကောင်စီတင်မော15စီကိုစက်တင်ဘာ22ရက်မနေ့ကချင်းတွင်းမြစ်ကြောင်းမှာတော်လန်ရေးတပ်ဖွဲ့တွေကရှေ့ထွက်မိုင်းအပြင်လက်နက်ငယ်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့သိရပါဗျ။အဲ့ဒီတင်မော15စီမှာအကျဉ်းသားတွေတင်လာတဲ့စစ်တင်မော2စီ၊ကြောက်စိတ်တွေ6စီနဲ့တစ်တင်ထားတဲ့8စီပါဝင်ပြီးကျဉ်းသားတွေကိုတော့ထောင်ပြောင်းလာတာဖြစ်နိုင်တယ်လို့ဗာမတီတော်လန်ရေးတပ်ဖွဲ့တာဝန်ခံကပြောပါဗျ။22ရက်နေ့ကပြကျွန်တော်တို့ကျွန်းကြီးဘက်ပေါ့ဗျာအဲ့ဘက်ကိုကျွန်တော်တို့မိုင်းဆွဲတိုက်ခိုက်ခဲ့တာပေါ့ဗျာကျွန်တော်တင်မော15ဒီကျွန်တော်တို့ဒီအောက်ဘက်ကိုသုံးလာတာပေါ့ကြောက်စိမ့်နေရေကျွန်တော်တို့ဟိုပါတစ်တွေရေပေါ့ခွေပြတော့ထောင်ပြောင်းတယ်လို့လည်းကျွန်တော်ကြားတယ်ဗျာကျွန်တော်တို့4ပွိုင်းလောက်တော့တိုက်ခိုက်ခဲ့နိုင်တယ်ဗျာ3ဒီလောက်ကတော့မိုင်းမီးရတယ်ဗျာဟိုသူတို့ကြီးကဒီအိုင်ခွင်နဲ့ချိတ်ဆက်ရတာပေါ့သူတို့ကဟိုပိုလေးတော့ထိသွားပြီးတော့ကျွန်တော်တို့အိုင်ခွင်ထဲမှာတော့ကြားတယ်ဗျာဒီတိုက်ခိုက်မှုအတွင်းဗိုလ်တအူးထိမှန်လို့ဒဏ်ရာပြင်းထန်နိုင်တယ်လို့တင်မော3စီမိုင်းထိပြီးထိခိုက်ပျက်စီးမှုတွေရှိပါတယ်ဒီတိုက်ခိုက်မှုကိုဗာမတီတော်လန်ရေးတပ်ဖွဲ့မြစ်မပင်ခရိုင်အမှတ်6တရင် PDS Column Black Tiger Attack Force စလင်းကြီးလင်းယုံလေးနဲ့ SRA အောင်ကြီးတို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ကျမကတော့ပုံပုံပါတပတ်တွင်မြေလက်သတင်းစီစဉ်မှာကြက်ရှိနေသေးတဲ့သတင်းတွေကိုကိုလင်းကတင်ဆက်ပေးပါလိမ့်မယ်မင်္ဂလာပါကျွန်တော်ကတော့ကိုလင်းပါနောက်ထပ်တင်ဆက်ပေးမှာကတော့မြေလက်ဒေသမှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်ပြည်သူတွေထိခိုက်ဒေဆုံးမှုတွေရှိနေတဲ့တဲ့င်းမှာမကွေးတိုင်းမြိုင်မြို့နယ်အတွင်းကအင်ယောင်ထန်းငယ်ရောနဲ့ကံကြီးတော်ရွာအနီးဝန်းကျင်တွေကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီကဂျက်ဖိုက်တာနဲ့ပေါင်300ဘုံတွေကျေချခဲ့ပါတယ်အဲ့ဒီရွာတွေဟာစစ်ကောင်စီကစစ်ကြောင်းထိုးတာတိုက်ပွဲဖြစ်တာတွေမရှိတာကြောင့်ပုံမှန်လုကင်စားတောက်နေကြတာ6လဝန်းကျင်ရှိပါပြီစက်တင်ဘာ23ရက်နေ့မှာလေချောင်းကနေဘုံလာကျဲတာကြောင့်ရွာရှိရွာကပြည်သူ3000လောက်ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။မန္တလေးတိုင်းစင်ကူးနဲ့ငဇုံမြို့နယ်တွေမှာစက်တင်ဘာ20ရက်ကစစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုကြောင့်ကာကွယ်ရေးရဲဘော်2ဦးအပါအဝင်14ဦးတရက်ထဲမှာတေဆုံးခဲ့တယ်လို့ဒေသခံတွေနဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကသိရပါတယ်။စက်တင်ဘာလ22ရက်မနေ့ပိုင်းမှာမကွေးတိုင်းရေစကြိုမြို့နယ်မအူတိုက်နယ်ကမအူအလေရွာနဲ့မအူအောက်စိတ်ရွာတိုက်နယ်စည်းရုံတွေမန္တလေးတိုင်းမြင်းချံမြို့နယ်ခြေစေးရွာဝင်းကျင်နဲ့မကွေးတိုင်းမြိုင်မြို့ကံကြီးတော်အရှိရွာတို့ကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့တာကြောင့်အသက်12နှစ်အရွယ်မိန်းကလေးတဦးအပါ3ဦးသေဆုံးခဲ့ပြီး4ဦးဒဏ်ရာရရှိခဲ့ပါတယ်။ရွာတွေကစီဒီဖုံးကြီးကျောင်းနဲ့နေအိမ်တချို့ပျက်စီးခဲ့တယ်လို့နွား28ကောင်သေဆုံးမှုရှိခဲ့တယ်လို့လည်းသိရပါတယ်။စက်တင်ဘာ23ရက်နေ့လယ်မှာမန္တလေးတိုင်းတောင်တာမြို့နယ်နန်းတော်ကျေးရွာခေါ်ဂွေးမြောင်ကုန်းကျေးရွာကိုစစ်တပ်ကတိုက်လေရင်တစီနဲ့ပေါင်250ဘုံသီးတွေကျဲချပြီးဆက်လက်တွေနဲ့ပြစ်ခတ်တိုက်ခိုက်ရာနေအိမ်တလုံးထိမှန်ပျို့ကျခဲ့ပြီး
ပြည်သူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့မန္တလေးမြို့မှာတပတ်တွင်းလူငယ်9ဦးဖမ်းဆီးခံရပြီးအဆက်အသွယ်ပြတ်နေတဲ့တဲ့ထင်မှာမန္တလေးမြို့မှာတပတ်တွင်းအမျိုးသမီးတက်ဦးအပါဝင်လူငယ်9ဦးဖမ်းဆီးခံထားရပြီးကျုံးပေးပပက်လယ်မှာစစ်တပ်ကလုံခြုံရေးအပြစ်ချကစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါတယ်မန္တလေးမြို့ကိုစက်တင်ဘာလတတိယပတ်အတွင်းကစတင်ကစစ်တပ်ကကျုံးပက်လယ်စစ်သားအပြစ်ချထားပြီးဖုံးတွေကိုပါစစ်ဆေးနေတယ်လို့မြို့ကန်တွေကပြောပါတယ်ကျုံးမြောက်ဘက်12လမ်းလမ်း80နားမှာပစ္စည်းပို့တဲ့ကောင်လေးတယောက်ကိုတငယ်ချင်းဖြစ်သူ PDF တဦးနဲ့စကားပြောထားတာတွေ့ပြီးဖမ်းဆီးပါတယ်ကျုံးရဲ့တောင်ဘက်မှာလဲကောင်မလေးတယောက်ကိုဖုံးစစ်စစ်ပြီးဖမ်းဆီးသွားတယ်လို့မြို့ကန်တဦးကပြောပါတယ်စက်တင်ဘာတတိယပတ်အတွင်းအောင်မြင်သာဆန်မြို့နယ်မှာအသက်20ဝန်းကျင်အမျိုးသားတဦးစက်တင်ဘာ21ရက်ညနေပိုင်းမှာအစီရင်ဝင်စီရင်ဖုံးကိုစစ်ပြီးအမျိုးသား2ဦးစက်တင်ဘာ22ရက်မှာ63လမ်းပေါ်မှာသွာလာနေတဲ့အမျိုးသား2ဦးကျုံးမြောက်ဘက်နဲ့တောင်ဘက်မှာဖုံးစစ်စစ်ပြီးပစ္စည်းပို့သူအမျိုးသား2ဦးနဲ့ပုဂ္ဂလိကဝန်ထမ်းအမျိုးသမီး2ဦးတို့ဖမ်းဆီးခံထားရတာလို့သိရပါတယ်ဖန်စီခံရသူတွေဟာဒီနေ့အထိအဆက်အသွယ်တွေပြတ်တောက်နေတယ်လို့ဤဆက်သူတွေကပြောပါတယ်အခုတစ်ပတ်တွင်နောက်ဆုံးတင်ဆက်ပေးမှာကတော့မြိုင်ဆက်မှုနှစ်ကစစ်အုပ်စုတိုက်ခိုက်ခံရလို့3ဦးသေဆုံးပြီးဒုအရာခံဗိုလ်2ဦးအပါအဝင်4ဦးအရှင်ဖမ်းမိတဲ့တဲ့မှာမကွေးတိုင်းမြိုင်မြို့နယ်ဆက်မှုနှစ်ဝင်းထဲကစစ်အုပ်စုကိုဝင်ရောက်တိုက်ခိုက်ခဲ့ရာ3ဦးသေဆုံးပြီး4ဦးအရှင်ဖမ်းမိခဲ့တယ်လို့သိရပါတယ်စက်တင်ဘာ19ရက်မနေ့8နာရီလောက်မှာမြိုင်ဆက်မှုနှစ်ဝင်းထဲကိုဝင်ရောက်တိုက်ခိုက်ခြင်းစစ်အုပ်စုဘက်ကတက်ကြက်တအူးနဲ့ဒုအရာခံဗိုလ်တအူးအပါအဝင်၄ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့ကာလက်နက်ပါတဲ့နောက်ထပ်၃ဦးကိုတော့အသေးပြစ်ခတ်ပြီးလက်နက်တချို့ပါသိမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။စုစုပေါင်းတပ်သား9ယောက်ထွက်လာတယ်ပထမ4ယောက်ကလက်နက်မပါဘူးဗျ။ဒီနောက်3ယောက်ကိုလက်နက်ပါလာလို့အသေးပြစ်ခတ်ပဲဖမ်းပြီးတော့လက်နက်ရယူနိုင်ခဲ့တယ်ဗျ။တေဆုံးတဲ့အလောင်းတွေတော့ကျွန်တော်တို့ဒီတိုင်းမထားခဲ့တာသူတို့ဒီဆက်မှုနဲ့အတွင်းထဲမှာပဲဆိုတော့ကျွန်တော်တို့ဘာမှမလုပ်ခဲ့ဘဲနဲ့ဒီတိုင်းပဲထားခဲ့တယ်သူတို့အဲ့ဒီနေ့ချက်ချင်းပဲလာပြီးတော့အလောင်းပယ်သွားလို့တရင်ရတယ်ဗျအရှင်ဖန်းစီရမိခဲ့တဲ့တက်ကြက်တင်ဝင်းဒုအရာခံဘူဖိုးလာပြည့်ဆက်မှုနှစ်ဝင်တဲ့မဲတဲမြင့်စင်နဲ့ပြူစောတီစိုင်းထက်အောင်တို့ကိုတက်ဖွဲ့စစ်ဥပဒေနဲ့အညီထိန်းသိမ်းထားပါတယ်အသေးပြစ်ခတ်ခံရသူတွေစီက MA1 3လက်ကြီပေါက်၄ခုနဲ့ဖုံးနှလုံးကိုလည်းသိမ်းဆီးရခဲ့ပြီးတေဆုံးအလောင်းတွေကိုတော့စစ်အုပ်စုကအဲ့ဒီနေ့မှာပဲလာတည်သွားတယ်လို့သိရပါတယ်ဒါကတော့တပတ်တွင်းမြေလက်ဒေတာတွေမှာဖြစ်ပွားခဲ့တဲ့သတင်းတွေနဲ့နောက်ဆက်တွဲသတင်းတွေကိုတင်ဆက်ပေးခဲ့တာပါဒီစီစဉ်ကိုမြေလက်တန်ရဲ့ YouTube Channel မှာလည်းအပတ်စဉ်တောက်ကြနေတိုင်းစောင့်မျှော်ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ